ดังคลีนแล้วจะมันเงียกองเยแลจองสามยายจองตียาจะบีแลดีจะดีจริงจะสันจะเมดาสุดงาได้ในเปลี่ยนดูไหนพี่จะไม่เฮ้မင်္ဂလာပါခင်ဗျာ9ရက်နဲ့ပြိုင်ဘယ်သူနိုင်ဆိုတဲ့အစီအစဉ်ကနေကြိုးတူလိုက်ပါတယ်ခင်ဗျာအာဒီအစီအစဉ်ကတော့9ရက်နဲ့ပြိုင်ရင်ဘယ်သူနိုင်မလဲဆိုတော့လူကြီးတွေကိုမေးရမယ့်အစီအစဉ်ပဲဖြစ်ပါတယ်ခင်ဗျာအဲ့တော့လူကြီးတွေအနေနဲ့9ရက်နဲ့ပြိုင်ပြီးတော့အခုလိုမျိုးကလေးတွေနဲ့ပို့ပြီးตาတယ်ဆိုတော့အဲ့ဒီအချက်ကိုအစွမ်းပြနိုင်မယ့်အခွင့်အရေးတစ်ခုဆိုရင်မမားပါဘူးခင်ဗျာအော်ပရိသတ်ကြီးကိုမိတ်ဆက်ပေးဖို့မင်းနေတာတော့ကျွန်တော်ရဲ့ចောင်းသားចောင်းသူတွေနဲ့ပဲဖြစ်ပါတယ်ခင်ဗျာပထမဆုံးကျွန်တော်ရဲ့ចောင်းသားလေးနဲ့မိတ်ဆက်ပေးချင်တာကတော့ကြော်ကြော်ဖြစ်ပါတယ်ခင်ဗျာနောက်တစ်ယောက်ကထပ်ထပ်လို့ခေါ်ပါလေ။ဟု။နောက်တစ်ယောက်ကယိုယိုလို့ခေါ်ပါလေ။နန်းတော်ဖြစ်ပါလေခင်ဗျာ။မောင်မောင်ဖြစ်ပါလေ။ကျွန်တော်ရဲ့9ရက်နဲ့ပြိုင်ဘူးနိုင်ဆိုရဲအစီအစဉ်မှာဒီ9ရက်ကလေးနဲ့ပြိုင်မဲ့ကျွန်တော်ရဲ့အတန်းသူတစ်ယောက်ရှိသေးတယ်ခင်ဗျာ။အဲ့တော့ကျွန်တော်ခေါ်လိုက်မယ်နော်။အဲ့ဒီအတန်းသူတစ်ကတော့အစောရောနီနီခင်းစောဖြစ်ပါလေ။မင်္ဂလာပါ။ကဲနေတဲ့ဇပူလာနော်။မင်္ဂလာပါကို။မင်္ဂလာပါ။ဟုတ်ပြီနီနီရေအဒီနေ့ကတော့ဖက်ရှင်ဒီဇိုင်းကလည်းတကယ်ကိုမိနေရပဲ။ကလေးပုံဖန်လာ။ဒီနေ့ကလေးလေးကြာနေမယ်နော်။ကလေးပုံဖန်လာ။အာဒါနဲ့မေးအောင်မေး။အနီနီကငငယ်တုန်းကစွာလားမစွာဘူးလား။ဝါလားပိန်လား။ဘူးမှာတော့မပြောပါဘူးဒီပုံကြည့်နေတာဒီပုံပြပါမယ်ထုံးခင်ဗျာဆော်တယ်ဝါတယ်ဟိုကျွန်တော်ထင်တယ်နီနီရဲ့အသက်ကလည်းငယ်ငယ်လေးနဲ့အခုလိုမျိုး giant ဖြစ်တော့လေဟိုသူကလေးဘွားတို့ကအဲ့လိုမျိုးကိုနဲ့ရွယ်တူကလေးအများအနိုင်ကျင့်တာမျိုးရှိလားမသိဘူးအနိုင်တော့မကျင့်ပါမဟုတ်ပဲလူစားမဟုတ်ပဲလူစားတော့အတူတူပါပဲဟုတ်ပြီဒါဆိုရင်နီနီငယ်ငယ်တုန်းကအမှတ်တရဖြစ်တဲ့အဖြစ်ပြက်လေးများရှိရင်ကျွန်တော်တို့ share လုပ်ပေးပါဦးအဲငငယ်လေးတွေကတော့သူများထက်ခေါင်းတစ်လုံးသာတယ်ဆိုဟိုစာလဲလုတ်တယ်ပြီးတော့စိုးလဲစိုးတယ်တန်းတယ်ပါတောင်းပါတောင်းပါပြီးတော့ကောင်လေးဟိုနဲ့အများအားဟိုရံဖြစ်တယ်ဟုတ်ကောင်လေးနဲ့စိုးတယ်စိုးတယ်အဲနောက်တစ်ခုကအတန်းထဲမှာမိမိကအရန်ဝါတော့အရန်ဝါတယ်အတန်းထဲဝင်လာပြီဆိုရင်ကောင်စီလိုင်းလို့နောက်ကြတယ်အဲ့ဒါတော့အမှတ်တရပါပဲဟုတ်ပြီအဲ့ဆိုရင်နီနီကအတန်ကောင်းတယ်လေเนาะတော်တော်များများသိရနော်မမောအတန်ကောင်းတယ်သိရနော်တပိုက်လောက်ဆိုပြပါကျွန်တော် beat box လုပ်ပေးမယ် okay ငါလောဝမမေးသေးဘူးလေစားအဘဝင်လာခဲ့ဘူးနင်လေငါ့ကိုSa sa koe kwa tohara Nalam chate ngā ku Alo tsun sa ngā dushi Meku wa miu pa nigena leo Alo sa chun petre chilo Ngā seita sa chipi kwa Yeah! Nā tāngu kōmā re အခုကျွန်တော်တို့အစီအစဉ်လေးကစားဖို့အတွက်ကျွန်တော်နီနီကိုတယောက်တည်းမထားဘူးဟုတ်တငယ်ချင်းရွေးကြမယ်တငယ်ချင်းရဲ့အကူအညီအများကြီးရအောင်မယ်နော်အကူအညီ3ခုတောင်ရှိတယ်နော်အဲ့တော့3ခုအတွက်တို့အရန်စာတော်ကြတယ်တကယ်ကိုအားကိုအားထိုက်ပြုစရာလေးပဲနော်ကြည့်ပါဦးဥပဒေရုပ်ကခန့်ညားနေဟုတ်တယ်မလားအဲ့တော့ပထမအမှုဆုံးတငယ်ချင်းတယောက်ကိုရွေးပါကဲဘယ်သူတငယ်ချင်းလုပ်မလဲကြော်ဖြစ်ပါလေကဲဒီကညီမလေးကိုနှုတ်ဆက်လိုက်အောင်မင်္ဂလာပါမင်္ဂလာပါပြောလေမမစုရမယ်ဆိုရင်တဝက်ခွဲပေးမှာလားလို့မမစုရမယ်ဆိုရင်တဝက်ခွဲပေးမှာလို့အကုန်လုံးတော့ယူခိုင်းတယ်နော်ဟုတ်ပြီနော်တကယ်အားကိုးမှာလားအားကိုးမယ်နော်โอเคโอเคဟိုက်ဒီ yes အခုဒီ9ရက်နဲ့ပြန်ရဘူးနိုင်ဆိုတဲ့အစီအစဉ်လေးရဲ့ပုံစံလေးကိုတော့မိတ်ဆက်ပေးဖို့တော့လိုတယ်နော်ဟုတ်ကဲ့ပထမဦးဆုံးနီနီကိုပထမတန်းကနေပစ္စမတန်းထိမေကွန်တဲခုထောက်ထားတယ်နော်
ော်အဲ့မေကွန်း10ခုလုံးဖြည့်နိုင်မယ်ဆိုရင်ဒီရမယ့်စူချေးငွေက2သိန်းပြီးတော့အဲ့မေကွန်း10ခုလုံးဖြည့်နိုင်ပြီဆိုရင်နောက်ကမေကွန်းတစ်ခုပဲရှိတော့တာဂျက်ဘော့မေကွန်းအဲ့ဒါကြတော့နှစ်ဆရမှာ4သိန်းပါဗျာမေကွန်းဆက်တခုတည်းနဲ့နီနီက၄သိန်းပိုက်ပြီးတော့အိမ်ပြန်ရမှာနော်။ကဲဘယ်လောက်ကောင်းလဲ။မပေးတော့ဘူးနော်ဒီဘက်ကော။ဒီဘက်မပေးဘူးတဲ့။မှတ်ထားနော်။ဒါပေမဲ့အရန်ဝမ်းသာလုံးသိပ်ပြီးတော့ဆန္ဒမစောပါနဲ့ကော။နောက်တစ်ခုရှိသေးတာဗာလဲဆိုတော့တကယ်လို့ဒါမေကွန်း၁၀ခုကိုနီနီကမဖြေနိုင်မင်းနဲ့ပြန်သွားမယ်ဆိုရင်တော့ကျွန်တော်တို့ရဲ့၅ရက်နဲ့ပြန်ဘယ်သူနိုင်ဆိုတဲ့အစီအစဉ်ရဲ့ထုံးစံအရာပဲလက်ကလေးပိုက်ပြီးတော့ဟိုးရှိမှပြိတ္တကြီးရှိတယ်။ကျမသည်ငါနဲ့နဲ့ပြိုင်နေတော့မနိုင်ပါဘူးရှင်ဆိုတဲ့ဟာမျိုးလေးပြောပြ Okay အဲ့ဒါသဘောတူပါတယ်အဲ့ဒါသိဖို့များပါပြီ Okay တကယ်ချင်းနဲ့ရွေးပြီးသွားပြီဆိုတော့ရုံမြင့်တန်အကြာကြီးပြည်သက်များခင်ဗျာခုချိန်အစားပြီးတော့ငါနဲ့နဲ့ပြိုင်ဘယ်သူနိုင်ဆိုတဲ့အစီအစဉ်စတင်ပြီဖြစ်ပါတယ်ခင်ဗျာအဖမအူတို့မေကွန်တခုကိုစရွေးပါကျုံစီကျုံစီနေခင်ဗျာကျွန်တော်ကိုကြည့်လိုက်ဟိုဘက်ကိုကြည့်လိုက်ဒီဘက်ကိုကြည့်လိုက်နေခင်ဗျာအော်ညီမယူရမှာလားကျွန်တော်ယူပေးရမှာလားညီမစာယူလိုက်ပါမယ်ပထမတိုင်းညီမစာဟုတ်ပြီပထမတိုင်းညီမစာကိုရွေးချယ်လိုက်ပြီဖြစ်ပါတယ်ခင်ဗျာကဲတူတူလေးပြောနေပါကျွန်တော်သွားပြီကန္တရာဝဒီဝေးတောင်းပြီးရွေးမယ်တော်တို့ကွက်လက်2000နဲ့မေးခွန်းဖြစ်ပါတယ်တကယ်လို့ခြာရေးပြီးတော့ဖြည့်ရပြီဖြစ်နေချက်ပြလို့ရပါတယ်စဉ်းစားခြင်းရပါတယ်ဟာဒီဘက်ကတကယ်ချင်းတော့ဖြည့်ရပါပြီအဲ့တော့အခုဆုံးဖြတ်လိုက်ပါဆုံးဖြတ်လိုက်ရင်အခုညီယူမာလားကိုယ့်ဘာကိုဖြည့်မာလားဆိုရဲဆုံးဖြတ်ချက်လေးတခုကိုကျွန်တော်ဆောင်နေပါတယ်ဟုတ်ပြီအခုညီယူမာလားကိုယ့်ဘာကိုဖြည့်မာအခုညီယူမယ်ဟုတ်ပြီရုံးရတန်ကြာကြီးပြိတ္တများခင်ဗျာအခုနီနီခင်ဆိုတော့အကူညီယူမယ်လို့အဆုံးဖြတ်လိုက်ပါခင်ဗျာအဲ့တော့ဒီအကူညီယူမယ်အချက်ပြမျိုးကိုဖွင့်လိုက်တဲ့ဖြစ်တဲ့အတွက်ကျွန်တော်အကူညီအခုလောတဲ့နှစ်မျိုးကျွန်တော်ပြောပြမယ်မေးမလားမေးမယ်ဆိုတော့အကူညီရကြတော့ဒီဘက်ကတငယ်ချင်းရဲ့အဖြစ်ကိုယုံကျင်လဲယုံလို့ရတယ်မယုံလဲရဟုတ်ပြီယုံမယ်ဆိုရင်တော့သူဖြေတဲ့အတိုင်းပဲဖြေမယ်ဆိုတဲ့သဘောပဲအကူညီနှစ်မျိုးမေးမလားယုံမလားပေါ့ခုနကသူရေးနေတာတွေ့ရတယ်ဖန်မဲ့ပုံပဲဒါရိုက်ယူမယ်ပေါ့ယူလိုက်မယ်ဒါရိုက်ကိုယူမယ်ဆိုရင်ရုံမြင့်တန်ကြာကြီးပြိတ္တများခင်ဗျာယုံမလားဆိုတဲ့အကူအညီတစ်ခုအသုံးချလိုက်ပြီပဲဖြစ်ပါတယ်ခင်ဗျာဖြေမှန်းတော့ဂိတ်ဂရီဖြစ်ပါတယ်အဲ့တော့ဘာဖြစ်ပေါ်အကူအညီတောင်းတာမှန်သွားတဲ့အတွက်သူ့ရဲ့တငယ်ချင်းကဖြေမှန်မလားမှားမလားဆိုတော့ကျွန်တော်ပြိတ္တများစောင့်ကြည့်ကြည့်ရအောင်ခင်ဗျာအဲ့တော့တသားလေးဘာဖြေလဲဆိုတော့ကြည်ကြော်ပေးပါဦးဂိတ်နေရီဂိတ်နေရီဖြစ်ပါတယ်အဲ့ဒါမှန်ကန်ပါတယ်ခင်ဗျာရှိလိုက်ပါရှိလိုက်ပါအောင်ယုံမိတန်ကြာကြီးပြည်သက်များခင်ဗျအခုဆိုရင်နီနီခင်းစောအောင်ဆိုရင်ပထမဦးဆုံးစူချင်းဝင်2000စတင်ရရှိသွားပြီပဲဖြစ်ပါတယ်ခင်ဗျ